မြန်မာ့ຫນွေဦးခရိုနီကယ်နွန်ဘာ၄မြင်ကွင်းစစ်ကောင်စီကောင်းဆောင်မင်းအောင်လှိုင်ရဲ့တရုတ်ခရီးစဉ်အကျိုးသက်ရောက်မှုတွေကဘာတွေဖြစ်မလဲစစ်အာဏာသိမ်းပြီး၃နှစ်ကျော်၄နှစ်ညီပါရောက်လာချိန်မှာစစ်အာဏာသိမ်းကောင်းဆောင်ဖြစ်သူမင်းအောင်လှိုင်ရဲ့ပထမဆုံးတရုတ်ပြည်ကိုသွားမဲ့ခရီးစဉ်ကထူးခြားတဲ့ခရီးစဉ်တစ်ခုဖြစ်နေတယ်ဆိုတာအငင်းပွားဖွယ်မရှိတဲ့အချက်လို့ဆိုနိုင်ပါတယ်စစ်အာဏာသိမ်းပြီးကစကလေးကစစ်ကောင်စီအနေနဲ့တရုတ်ရဲ့ပြည်ဝထောက်ခံမှုကိုလိုနေတာဖုံးကွယ်ထားတဲ့ကိစ္စတခုတော့မဟုတ်ပါဘူးတရုတ်နိုင်ငံနဲ့မြန်မာနိုင်ငံမြောက်ပိုင်းနယ်စပ်ဒေသတွေကဒိုင်းသားလက်နက်ကင်အဖွဲ့တွေအကြားဆက်ဆံရေးနယ်စပ်ကူလူဆက်ဆံမှုဆက်လက်နဲ့ခဲယံဝဲယူမှုသို့မဟုတ်ထောက်ပံ့မှုစတဲ့အရေးကိစ္စတွေနဲ့ပတ်သက်ပြီးစစ်တပ်အနေနဲ့စိတ်မသက်မသာဖြစ်တဲ့အနေအထားကဆယ်စုနှစ်တခုနီးပါးရှိနေခဲ့တာလဲပကတိအခြေအနေဖြစ်ပေမဲ့အရှိအာရှဒေမကကဘာမာစီးပွားရေးအရာစစ်အင်အားအရာအမေရိကန်ပြည်ထောင်စုကိုပြိုင်လာနိုင်တဲ့အထိအင်အားကြီးနိုင်ငံဖြစ်တဲ့တရုတ်နိုင်ငံကုလသမဂ္ဂလိုနိုင်ငံတကာအဖွဲ့အစည်းမှရက်တီကာကွယ်ပေးနိုင်တဲ့နိုင်ငံအိန္ဒိချင်းနိုင်ငံလည်းဖြစ်ပုံသွဲမှုအရာလည်းဆက်ဆံနေရတဲ့နိုင်ငံဖြစ်တဲ့အချက်လူ့အခွင့်အရေးဒီမိုကရေစီအရေးရှုထောင့်တွေကနေမြန်မာစစ်တပ်ကိုပိတ်ဆို့မှုဖိအားပေးမှုတွေလုပ်ရင်ရက်တီပေးနိုင်တဲ့နိုင်ငံအဖြစ်နဲ့တရုတ်နိုင်ငံကိုစစ်တပ်ကရှုမြင်ထားတာဖြစ်ပါတယ်။တစ်ဖက်မှာတရုတ်နိုင်ငံကအကျိုးစီးပွားတွေပါဝင်ဆက်ဆက်နေပြီး၎င်းတို့နဲ့လက်နက်ကင်တိုက်ခိုက်နေတဲ့ဒိုင်းသားလက်နက်ကင်အဖွဲ့တွေကိုဆက်ဆံဩဇာရှိရလို့ယူဆချက်ကတရုတ်နိုင်ငံလိုနိုင်ငံရဲ့နေရာမှာတန်တမန်အရေးဆက်လက်နဲ့ခဲယံရောင်းချပေးနိုင်မဲ့ရုရှားနိုင်ငံကိုအစားထုတ်ဖို့ရည်ရွယ်ချက်လဲမြန်မာစစ်တပ်ခေါင်းဆောင်တွေထံမှရှိနေခဲ့တာလို့ဆိုရင်မားမေမထင်ပါဘူးစစ်ကောင်စီအနေနဲ့နိုင်ငံတကာတန်တမန်အတိုင်းဝိုင်းမှာအကကွယ်ပေးနိုင်ဖို့အုပ်စုနဲ့ဖိအားပေးတာမျိုးမှာရက်တီပေးနိုင်ဖို့အတွက်တရုတ်သုံးမဟုတ်ရုရှားလိုအင်အားကြီးနိုင်ငံတနေငံလိုအပ်တာအမှန်ပဲဖြစ်ပါတယ်ရုရှားနိုင်ငံကပထဝီအနေထားရဥရောပနဲ့အာရှမြောက်ဖက်ချမ်းမှာရှိတာကြောင့်မြန်မာနဲ့အနည်းငယ်လှမ်းဝေးတဲ့အခြေအနေမှာတရုတ်နိုင်ငံကမြန်မာအပါအဝင်အရှိအာရှအရှိတောင်အာရှနိုင်ငံတွေနဲ့အိန္ဒိချင်းနိုင်ငံဖြစ်တာကြောင့်လုံခြုံရေးအရာစစ်ရေးပူးပေါင်းဆောင်ရွက်မှုအရာအရေးပါသလိုဩဇာလွှမ်းမိုးမှုလည်းပုံမခံရနိုင်တဲ့အနေအထားဖြစ်ပါတယ်။ရုရှားနဲ့တရုတ်နိုင်ငံတို့အကြားရွေးချယ်ရာမှာအားနည်းချက်အားသာချက်တွေကရုံးနေတဲ့အနေအထားလည်းဖြစ်ပါတယ်။2021ခုနှစ်စစ်အာဏာသိမ်းမှုကိုတရုတ်နိုင်ငံအနေနဲ့မြန်မာနိုင်ငံရဲ့နိုင်ငံရေးတည်ငြိမ်မှုပြတ်ပြားသွားတဲ့ရှုထောင့်ကကြည့်ရင်အာဏာသိမ်းမှုကိုထောက်ခံအားပေးတဲ့အနေအထားမျိုးမရှိတာအမှန်ပင်ဖြစ်ပါလိမ့်မယ်။တစ်ဖက်မှာစစ်တပ်ကအာဏာသိမ်းတာဖြစ်လို့ဒီမိုကရေစီလူ့အခွင့်အရေးချိုးဖောက်မှုတွေကြောင့်ဆိုတာထက်2011ကနေ2022ခုနှစ်ထိဆယ်စုနှစ်တခုဝန်းကျင်တည်ငြိမ်လာတဲ့မြန်မာနိုင်ငံအနေအထားကိုတရုတ်နိုင်ငံအနေနဲ့လည်းနှစ်ချိုက်သဘောကျပြီး BRI လိုကမ္ဘာတစ်ပတ်ကုန်သွယ်မှုလမ်းကြောင်းစီမံကိန်းထဲမှာတစ်စိတ်တစ်ပိုင်းပါဝင်တဲ့မြန်မာနိုင်ငံအနေနဲ့နိုင်ငံရေးစိတ်ရေးတည်ငြိမ်မှုရှိဖို့လိုအပ်တယ်လို့တရုတ်နိုင်ငံကခံယူထားတာဖြစ်ပါတယ်။ဒီလိုတည်ငြိမ်မှုအခြေအနေပြပြသွားရတာကိုတရုတ်နိုင်ငံအနေနဲ့မလိုလားခြင်းကတရုတ်နဲ့အာဏာသိမ်းစစ်တပ်တို့ရဲ့ခက်ဝေဝေဖြစ်နေတဲ့စစ်ဆန်ရေးရဲ့အကြောင်းရင်းခံအချက်တစ်ချက်ဖြစ်ပါလိမ့်မယ်။ဒုပေမဲ့မကြာခင်လတွေအတွင်းမြန်မာနိုင်ငံအတွင်းစစ်ရေးချိန်ခွင်ရှာအလှည့်ပြောင်းမြန်မာနိုင်ငံတွင်လက်နက်ကင်အင်အားစုတွေရဲ့ဩဇာနေမြေသိမ်းယူမှုအနေထားတွေပြင်းပြစွာပြောင်းလဲလာတာတွေကတရုတ်နိုင်ငံကို၎င်းတို့ရဲ့မြန်မာနိုင်ငံဆိုင်ရာမူဝါဒပြောင်းလဲလုပ်ဖို့နှိုးဆော်တယ်လို့ဖြစ်စေခဲ့တယ်လို့ကောက်ချက်ချနိုင်ပါတယ်။စစ်အာဏာသိမ်းခေါင်းဆောင်မင်းအောင်လှိုင်ကိုကြိုက်သည်ဖြစ်စေ၊မကြိုက်သည်ဖြစ်စေ၊စစ်တပ်ကိုနှစ်သက်သည်ဖြစ်စေ၊မနှစ်သက်သည်ဖြစ်စေ၊မြန်မာနိုင်ငံတွင်ကစစ်ရေးစွန့်ဆောင်နိုင်မှု၊အောင်နိုင်မှုအနေထားကြီးကြီးမားမားပြောင်းလဲလာခြင်းကတစုတစည်းတည်းရှိနေတဲ့အာဏာတစ်ခုကိုဖြိုချနိုင်တော့မယ့်စီဥတည်နေတာတနည်းအားဖြင့်ဆိုရရင်ဘဟုစစ်အင်အားတစ်ခုကို၎င်းနဲ့ရှင်ပြိုင်တဲ့တပ်ဖွဲ့မကသောဒိုင်းသားလက်နက်ကိုင်အင်အားစုတွေကအာဏာခွဲဝေယူကြတော့မယ့်အနေအထားကိုတရုတ်နိုင်ငံကမလိုလားတဲ့အနေအထားလို့ယူဆရပါတယ်။ဒီအခြေအနေတွေကအာဏာသိမ်းစစ်တပ်ကိုအခွင့်အလမ်းရအောင်၎င်းတို့အနေအထားကိုဆက်လက်ထိန်းသိမ်းထားနိုင်အောင်လှုပ်ဆောင်ရမယ့်အရာတွေလို့ဖို့တိုက်တွန်းမှုတွေမလုပ်ရင်ဘာဖြစ်မယ်ဆိုတဲ့မူဝါဒလမ်းကြောင်းမှုတွေစတင်လာခဲ့တာလို့ဆိုရမှာဖြစ်ပါတယ်။တရုတ်နိုင်ငံအနေနဲ့ဒိုင်းသားလက်နက်ကိုင်အဖွဲ့တွေရဲ့စစ်ရေးအရဝိုင်းဝန်းတိုက်ခိုက်မှုတွေကိုတက်နိုင်သမျှရပ်တန့်ဖို့ဖိအားပေးပြီးစစ်တပ်အနေနဲ့ရွေးကောက်ပွဲကိုလုပ်ဖို့အချိန်စရာတတ်မှတ်တာလက်တွေ့လှုပ်ဆောင်တာတွေလုပ်ဖို့လမ်းကြောင်းစီတွန်းအားပေးနေတာလို့အများကကောက်ချက်ချကြပါတယ်။
အထက်ကခင်ကျင်းစဉ်းစားချက်မူဝါဒအပြောင်းလဲတွေကအခုမင်းအောင်နိုင်ရဲ့တရုတ်ခရီးစဉ်ဖြစ်ပေါ်လာတာလို့ဆိုရမှာဖြစ်ပါတယ်ဒီခီးစင်မှာစစ်ခေါင်းဆောင်မင်းအောင်နိုင်နဲ့တရုတ်နိုင်ငံရဲ့စစ်ဆန်ရင်နောက်တစ်ဆင့်ပို့မှုခိုင်းမအောင်တည်ဆောက်နိုင်ကြမလားသို့မဟုတ်တရုတ်နိုင်ငံကမင်းအောင်နိုင်ကိုပို့မှုဖိအားပေးပြီးရွေးကောက်ပွဲပို့မှုစောလင်စွာလုပ်ဖို့တိုက်တွန်းမလားဆိုတာလဲစောင့်ကြည့်ရမယ့်အချက်တစ်ချက်ဖြစ်ပါတယ်တရုတ်မြန်မာနယ်စပ်ဒေသတစ်လျှောက်ကတိုင်းသာလက်နက်ကင်တွေရဲ့စစ်ရေးလှုပ်ရှားမှုနောက်ထပ်တိုက်ခိုက်မှုတွေကိုတရုတ်ကဘလောက်ထိတားဆီးနိုင်မလဲဖိအားပေးနိုင်မလဲဆိုတဲ့အချက်ကလည်းမကြခင်လအနည်းငယ်တွင်ထင်ရှားလာမည့်သဘောလို့ဆိုနိုင်ပြီးစစ်ကောင်စီဘက်ကတရုတ်နိုင်ငံရဲ့စကားဘလောက်နားထောင်မလဲဆိုတဲ့အချက်ကလည်းနောက်ထပ်စောင့်ကြည့်ရမယ့်အရေးပါတဲ့အချက်ဖြစ်ပါတော့ရှင်